ကောဇာတက္ကရေ1324ခုသာသနာတော်2500ဆယ်လေးခုနှစ်တော်သလင်းလာပြီးကျော်ရှိရနေညမန္တလေးမြို့ဗုဒ္ဓဘာသာဗဟုအဖွဲ့ကြီးဤဓမ္မဘိမှန်၌ဟောကြားအပ်သော ဘုန်းကြီးညကရဘင်္ဂဇာတနွေငင်းတစင်ပါတယ်ဆိုတဲ့စကားအတိုင်းဝါဥကစားပြီးတော့သာသနာမှာယဟန်ယောက်ျားဘက်ကချိန်ဝင်ကြီးရှင်သာရိပုတ္တရာနဲ့ရှင်မောကလယဟန်မဘက်ကချိန်ဝင်ကြီးခေမာထေရီနဲ့ဥပ္ပလဝံထေရီ ဥပါဒကတကဘက်ကချိန်ဝင်ကြီးပညာဘက်ကစိတ်တသတိသမာဓိဘက်ကဟဋ္ဌလောကတည်တဲ့အမျိုးသမီးဥပါဒိကဓာယိကာမဘက်ကချိန်ဝင်ကြီးပညာဘက်ကခုတ်ဆုတ်တရာသမာဓိဘက်ကနန္ဒမာတာလို့သာသနာရဲ့ချိန်ဝင်ကြီးလေးလက် ယဟန်ယောက်ျားဘက်ကချိန်ဝင်ကြီးတလက်တစုံယဟန်မမြဘက်ကတလက်တစုံဥပါဒကဒကာကြီးမြဘက်ကတလက်တစုံဥပါသိကဒါကြီးကာမကြီးမြဘက်ကတလက်တစုံအဲ့ဒီချိန်ဝင်၄စုံဟောမယ်ဆိုပြီးတော့ဟောခဲ့တာကယဟန်ယောက်ျားချိန်ဝင်မယ်ကနေ့ပြီးပါသေးတယ် ဒီရှင်သာရိပုတ္တရာနဲ့ရှင်မောကလံဆိုတော့လည်းပဲအဲ့ကသာဝကမထေရမြတ်ကြီးတွေဖြစ်တော်သူတို့အကြောင်းအရာကလည်းစာရင်းကြေကြေဝုန်းဝုန်းနဲ့ပါပါကိုလက်စမ်းမိသလောက်စာရင်းမှာကိုတွေ့ရသလောက်တော့တရားဓမ္မများကိုအသိပေးရမယ်တာဝန်ကိုသိပြီးနဲ့ဒီချိန်ဝင်ကြီးလေးလက်တရားဟောခြင်းဖြစ်ပါ ကနေ့ညတော့ချိန်ဝင်တလက်ပြီးသွားပါမယ်အဲကျန်တဲ့ချိန်ဝင်သုံးလက်လည်းပဲမန္တလေးမြို့ပေါ်မှာသစ်လျော်တဲ့တရားပွဲတိုင်းပွဲတိုင်းမှာဆက်ပြီးတော့ဟောသွားဖို့စဉ်းစားပါတယ်အဲဒီလိုဟောတဲ့နေရာမှာရှင်မဟာမုဂ္ဂလံဆိုတဲ့ယဟန်ယောက်ျားများအဖို့သမာဓိဘက်ကချိန်ဝင်ကြီးအကြောင်း ဟောတဲ့နေရာရှင်မောကလံပရိနိဗ္ဗာန်စံကန်းကသရဗင်္ဂဇ္ဇမှာပါပါတယ်။ဒါကြောင့်သရဗင်္ဂဇ္ဇကိုတခါဟောရ။အဲဒီသရဗင်္ဂဇ္ဇဟောပြန်တော့လည်းဒီဇ္ဇတဲမှာခန္တီဝါဒီဇ္ဇကအတွင်းဝင်နေလို့ဒီအတွင်းဝင်ဇ္ဇတစ်ခုလည်းဟောရတယ်။အေးပြီးခဲ့တဲ့ဥပုပ်အဋ္ဌိပေါ့ ခန္တီဝါဒီဇ္ဇကုန်ပြီလို့အခုဥပုပ်မှာတော့သရဗင်္ဂဇ္ဇတတိယပိုင်းနောက်ပိုင်းကိုဟောဖို့လေ့လာထားပါတယ်စဉ်းစားထားပါတယ်တရားနာပရိသတ်များအနေနဲ့မျက်စိမှိတ်ပြီးတော့ဘုန်းကြီးလည်းမျက်စိမှိတ်ပြီးစဉ်းစားထားမယ်မိမိတို့ရဲ့စိတ်ကိုဂောဓာဝရီညကန်းရဲ့အနေ 72ယူသနာကျေဝန်းနဲ့ပြီးပင်တော်ကြီးရဲ့အတွန်းမှာ72ယူသနာကံပဲကျေဝန်းနဲ့ယသိညာနေယာသင်္ကန်းကြောင့်သိရမူကြောင်းတိုက်ကြီးကမ္မထမ်းကြောင်းတိုက်ကြီးထဲမှာစိတ်ကိုပို့ထားပါအဲ့ဒီကမ္မထမ်းကြောင်းတိုက်ကြီးထဲမှာမဟာဝိတာလဆိုတဲ့ အကျေဝန်းဆုံးတစောင်းဝင်းရဲ့အတွမှာအလောင်းတော်တရဗင်ကယသိသူမြတ်ကအလေကနေလို့သူရဲ့တပည့်ယသိပေါင်းမြောက်များစွာအချမ်းအယံရှိပြီးတော့ပြတ္တနာမေးလျောက်တဲ့ခေါင်းဆောင်အနေနဲ့မေးလျောက်တာကတရား တရားရဲ့ပရိသတ်ကသတ္တမာရဏတာဝတိန္ဒာနတ်တွေနတ်ပရိသတ်နှစ်ပြီကနတ်တွေပါတယ်လူပြည်လူသားအနေနဲ့တိအထကမင်းသူရဲ့စစ်တီဘောပါနဲ့နှစ်
ဘီမရထမင်းသူရဲ့စစ်တီကိုပါနဲ့သုံးကာလင်ကမင်းသူရဲ့စစ်တီကိုပါနဲ့အလွန်ကြီးစွာသောတရားပွဲတဏှိအဖြစ်ပြဿနာဖြေရှင်းဖို့ကြီးကျင့်ပါနေပါတယ်အဲ့ဒီမှာပြဿနာမေးတဲ့ခေါင်းဆောင်ကတရားမင်းကမေးပါ ပထမတရားမင်းသူတာဝတိန်ကနတ်ကြီးကပြဿနာခုနှစ်ချက်စီစဉ်လာခဲ့ဘယ်လိုစီစဉ်လာခဲ့ဘယ်တရားကိုပယ်ရှားလို့ရှိရင်စိတ်အေးရမလဲဒီပြဿနာတစ်ချက်ဘယ်တရားပယ်ခြင်းကိုပညာရှိသူတော်ကောင်းများချီးမွမ်းတယ်လေဒီပြဿနာတစ်ချက် ဘေဒူဤရိုင်းပြသောဖရုဒ္ဓဝါစာဆေးရီတိုင်းထွာစကားကိုပြီးခံရမလဲဒီပြဿနာတစ်ချက်အဲ့ဒီပြဿနာသုံးချက်ပါတဲ့ဂါထာနဲ့မေးပြီးပြီတပိုက်ကိုပြဿနာတစ်ခုတပိုက်ကိုပြဿနာတစ်ခုမေးတဲ့အတိုင်းလည်းပဲဖရာအလောင်းတော်က အမြတ်ထွက်ခြင်းဆိုတဲ့ကောဓတရားကိုပယ်ရှားရင်စိတ်နှလုံးမပူဆွေးမငိုကြွေးရဘူးစိတ်အေးကျေးဇူးကံခြင်းဆိုတဲ့မေခတရားပယ်ရှားခြင်းကိုပညာရှိသူတော်ကောင်းများချီးမွမ်းအပ်တယ်အာလုံးမိမိတဲ့မြတ်သူရုပ်သူမိမိနဲ့တန်းသူ ပုဂ္ဂိုလ်သုံးမျိုးလုံးတို့ရဲ့ဖရုဒ္ဓဝါစာစကားကိုပဲသိခံရမယ်ဒါပထမအလောင်းတော်ကဖြေလိုက်ဒီတော့တရားကပြန်ပြောတယ်သရဗေင္ကခြေရာကြီးကိုတဲ့မြတ်တဲ့သူကိုလက်ဂုံရီသူအဲ့ဒီပုဂ္ဂိုလ်များရဲ့ဖရုဒ္ဓဝါစာကိုတော့သိခံမဲ့ဆိုသိခံနိုင်တယ် ကိုအောင်ရုံညံ့တဲ့လူရဲ့ဖရုဒ္ဓဝါစာဆေးရီတိုင်းထွာစကားဘယ်လိုလုပ်ပြီးသိခံရမလဲအဲ့ဒီလိုမေးအဲ့ဒီလိုမေးတော့အလောင်းတော်ကဘာပြန်ဖြေတယ်လဲဆိုတော့တရားမင်းနဲ့ကိုတဲ့မြတ်တဲ့ပုဂ္ဂိုလ်ရဲ့စကားကိုသိခံတယ်ဆိုတာကြောက်လို့သိခံရတာ ဗျာဟိတ္တသဝဆောကမိထကြောက်လို့သီးခံရကြတဲ့ကိုယ်ကကြောက်တယ်ဆိုတာဒေါသဆုံးနေသောဒေါသအဲ့ဒီကိုယ်တည်းမြတ်တဲ့ပုဂ္ဂိုလ်ရဲ့စကားရင်ပြဆေးရီသောဖရုဒ္ဓဝါစာစကားသီးခံတယ်ဆိုတာကြောက်လို့သီးခံရတာတဲ့ကုသိုလ်မရဘူးတဲ့ဆုံးနေတဲ့ဒေါသအကုသိုလ်ဖြစ်တာ ဒါမြတ်သောသီးခံခြင်းမဟုတ်ဘူးတဲ့ကိုယ်နဲ့ဂုံရီသူပုဂ္ဂိုလ်ရဲ့ဆေးရီတိုင်းထွာစကားသီးခံရတယ်ဆိုတာကိုယ်ကသီးမခံလိုက်လို့ရှိရင်ကိုယ်ချက်ကြတော့ပြုတ်လုပ်သင့်ပြီတဲ့ပုံလွင်ရစ်ကိုယ်အပေါ်စွမ်းမှုလာမှာကြောက်လို့သီးခံရတာဒါလည်းပဲကုသိုလ်မရဘူး ချင်းမအပ်တဲ့သီးခံခြင်းမျိုးမဟုတ်ကိုအောင်ယုံနေတဲ့ပုဂ္ဂိုလ်ရဲ့ဖရုဒ္ဓဝါစာစကားသီးခံရတယ်ဆိုတာဩသူဘာမှမသိရှာလို့ငါ့ကိုဆေးရီတိုင်းထွာစကားပြောတာပဲအဲ့ဒီတော့သနာစရာကောင်းတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့ကရုဏာပြတ်ထမ်းသောမဟာကုသိုလ်စိတ်နဲ့သီးခံတာဖြစ်လို့အဲ့ဒီကိုအောင်ညံ့တဲ့ပုဂ္ဂိုလ်ရဲ့ ဆေးရီတိုင်းထွာစကားသီးခံခြင်းကိုအမျက်ဆုံးသီးခံခြင်းလို့ဆိုတယ်ဖရာလောင်းကဒီလိုဖြေလိုက်တရားကပြန်ပြီးတော့မေးပြန်ဆရာကြီးတဲ့ပထမပြောတော့ကအားလုံးရဲ့စကားကိုသီးခံရမယ်အဲ့ဒါမြတ်တယ်အခုမိမိအောင်ယုံနေသောသူရဲ့စကားသီးခံခြင်းကိုမြတ်တယ်ဆိုတော့ရှေ့စကားနောက်စကား မငြီးဘူးဘယ်နဲ့ဖြစ်တာလဲဒီတော့ဆရာကြီးကပြောတယ်အေးအခုနောက်ဆုံးစကားပြောတာကတော့
ဒီကံကအောက်ယုံညံ့တဲ့ပုဂ္ဂိုလ်ပဲအဲ့ဒီလိုသိပြီးထိုးသူဤဘုရားဝါစာစကားကိုဆေရီတိုင်းထွာစကားသိခံမှုကိုရည်စူးပြီးတော့အခုနောက်စကားပြောတာပါလေရှေ့စကားကတော့အာလုံးသောပုဂ္ဂိုလ်တွေရဲ့ဆေရီတိုင်းထွာဘုရားဝါစာကိုသိခံရမယ်ဆိုတာကတော့ ပုဂ္ဂိုလ်ကိုတွေ့တိုင်းတွေ့တိုင်းဒီသူဟာငါတဲ့သာတဲ့သူငါနဲ့ဂုံယူတူတဲ့သူငါအောက်ရုပ်တဲ့သူလို့သိမဖြစ်ဘူး။ဘာဖြစ်လို့မိမိတဲ့အထက်တန်းကြတဲ့ပုဂ္ဂိုလ်ကပဲမထင်မရှားအသွန်အပြင်းနဲ့လာပြီးတော့ကိုယ်နဲ့တွေ့တာအဲမိမိအောက်ဂုံငယ်တဲ့လူကပဲလို့လည်းပဲအမေကုတ်တဲ့ပဲမြတ်တဲ့ပုံပန်းတဲ့ ဣရိယာပုအမျိုးမျိုးနဲ့လူတွေကလှိလှိနေတာတဲ့ဒီတော့သူဒီငါတဲ့မြတ်သူသူဒီငါနဲ့ဂုံကြီးသူသူဒီငါအောင်ရုပ်သူလို့သိဖို့ရမလွယ်ဘူးအဲ့ဒီလိုမလွယ်တော့အာလုံးတွေ့တွေ့တဲ့မြတ်ပုဂ္ဂိုလ်တို့ရဲ့ဖရုဒ္ဓဝါစာစကားသိခံရမယ်လို့ငါပြောတာအဲ့ဒီလိုဖျားလောင်းကပြန်ဖြေ အဲ့ဒီလိုဖျားလုံးပြန်ဖြေတဲ့အခါကျတော့တရားကကျေနပ်ပြီးတော့သီးခံခြင်းရဲ့အကျိုးကိုပြသမှာသီးခံလို့ရှိရင်တဲ့အစ္စဒအတွင်းယံဖြစ်တဲ့အကုသို့ယံဒီလဲငြိမ့်သွားဘဟိတအပြင်ကပုဂ္ဂိုလ်ယံဒီလဲအကုန်ငြိမ့်သွားအတွင်းယံအပြင်ယံယံခတ်သိငြိမ့်မှုဆိုတဲ့အကျိုး သီးခံတဲ့ပုဂ္ဂိုလ်ရတယ်အဲ့ဒီအကျိုးမျိုးကိုစစ်တတ်ယူလို့စစ်တတ်တဲ့ကွာမင်းဘယ်လိုတတ်ယူတိုင်းကြီးကိုသာရမယ်ယံငင်းခြင်းဆိုတဲ့အကျိုးရမဖြစ်ဘူးဒါကြောင့်သီးခံတဲ့ပုဂ္ဂိုလ်ရဲ့ရတဲ့အကျိုးဟာအတွင်းညာအပြင်းညာငင်းခြင်းပဲအိမတန်မြတ်တဲ့အကျိုးရတယ်ဆိုတဲ့အကြောင်းပြော အဲဒီလိုပြောတဲ့အခါအထက်ကမင်းဒီမရထမင်းကလိန်ကမင်းဒီမင်းသုံးပါးကတရားကတော့ဖြင့်သူပြဿနာတွေကြီးတဲ့မေးနေတာပဲတို့ကိုတော့ပြဿနာမေးခွန်းပြုတော့မှာမဟုတ်ပါဘူးလို့အဲဒီလိုစိတ်အားလျှော့ကြတဲ့အခါမှာတရားကမင်းသုံးပါးရဲ့စိတ်အကြံကိုပြီးပြီးတော့ မင်းသုံးပါးသိလို့တဲ့ဟောပြတနာ၄ချက်ရှိတယ်။ဘာလဲဆိုတော့နာလိကေရမင်းအစ္စုနာမင်းအဲ့ဒီမျက်မှောက်ခစ်ပြိုင်တန်တကီမင်းအဲကလာဘူးမင်းအဲ့ဒီမင်းတွေမြင်မြူတယ်ဒါဆိုတဲ့အကြောင်းတွေကတော့ ရာဇဝံအယသိရပြီးတော့ဒီမင်းတွေရဲ့သူမြတ်တွေပြင်မာပြီးတမလွန်ဘဝဘယ်ရောက်တယ်ဆိုတာတော့တို့မသိဘူးသရဗင်ကဆရာကြီးမိမသိမှာပဲဆိုပြီးတော့မေးခြင်းလို့လာကြသူတို့ကမေးလို့တဲ့စိတ်ပဲရှိတယ်တို့တော့အရေးလေလေမေးတတ်တာကတရား တရားကသူတို့စိတ်အကြံသိပြီးတော့အဲ့ဒီမင်းလီပါရဲ့တမလွန်ဘဝလာရောက်ရာဂတိကိုမေးတဲ့အခါဖေရအလောင်းကဩဒန္တကီမင်းကကုကုလငရဲပြာဘူးငရဲမှာရောက်နေတယ်ဆိုတာအဋ္ဌိဝိဒအဘိညာဉ်ဖြင့်မြေကိုခွဲပြီးတော့ပြာဘူးငရဲမှာ တန်တကီမင်းခံစားရတာကိုတခါလေးမျက်မြင်ပြပြီးတော့ဖြေနာလိကေရမင်းဒီနာလိကေရမင်းကသူနခငရဲလို့ခေါ်တဲ့ငရဲခွေးတွေရဲ့အနှိမ့်ဆက်အပြင်းအထန်ခံရတဲ့အကြောင်းတမလွန်ဘဝမှာသူနခငရဲကိုကြရတယ်ဆိုတာအပြောအမြမဟုတ်ပဲ ဣတိဝိဒအဘိညာဉ်နဲ့မြေခွဲပြီးတော့အဲ့ဒီနာလိကေရမင်း
ခွင်းနဲ့ကြီးငရဲမှာခန်းဆန်ရဘုံကိုပါပြပြီးတော့ဖြေ။ဘယိကံကြောက်လောက်တော့မှအဘိညာဉ်ရုပ်သိမ့်ပြီးတော့ငရဲကကိုယ်ရည်တဖန်တတ္တိယဣဇုနာမေဣဇုနာမေဆိုတာအင်ဂျီရတယပိသူညက်ကိုလေးနဲ့ပြစ်တတ်ခဲ့တဲ့မင်းချစ်လို့ ဒုတမလွန်ဘဝမှာသတ္တိသူလငရဲ့ရောက်တဲ့အကြောင်းဟိုအဲ့ဒီငရဲမှာဒီတခြင်းရှူလျက်ဆင်းရဲဒုက္ခခန္ဒီယဘုံကိုပါအဋ္ဌိဝိဒအဘိညာနဲ့ပြပြီးတော့ဖြေဂါထာတပုတ်စီပေါ့သတ္တုထဖြစ်တဲ့ ကလာဘုမင်းကြတော့အဝီစီရောက်တဲ့အကြောင်း အဝိဇိငရဲကြီးကိုအဋ္ဌိဝိဒအဘိညာဉ်နဲ့ဖွင့်ပြပြီးတော့မှတခါတည်းပရိသတ်ဟာကလာဘုမင်းခန်းနေရတာကိုမြင်စေတယ်။မြင်လို့ပရိသတ်ကြောက်တော့မှအဲ့ဒီအဝိဇိငရဲကြီးကိုကွယ်လိုက်။ကွယ်ပြီးတော့မှအဲ့ဒီထိအောင်ဘုန်းကြီးပြီးခဲ့တဲ့ဥပုသ်တုံးကတရားဟောတာရောက် အဲ့ဒီအဝိဇိငရဲကြီးကိုယ်လည်းပြီးရောအလောင်းတော်သရဗေင္ကယတိသူမြတ်ကပရိသတ်ဣတာနိသုတ္တဝါဣတာနိသုတ္တဝါနိရယာနိပန္တိတောအိညာနိပါပိဋ္ဌာတရာနိစိတ္တဓမ္မံသရိသမနာဗျာမနိတုဧဝံကရောသကမှုပေတိဌာနံ ငရေကံဤဂါထာနဲ့သိမ့်ပါဧတာနိသုတ္တဝါနနိရိယာနိပန္တိတောအိညာနိပါပိဋ္ဌတရာနိစိတ္ထဓမ္မံသရိသမနာဗျာမနိတုဧဝံကရောသကမှုပေတိဌာနံ သက္ကနတုသနင်းတရားမင်းဣဒာနိနိရိယာနိဤယခုငါပြအပ်ခဲတဲ့ငရဲတို့ကို၎င်းအညာနိဤငရဲတို့မှတပါးကုန်သောပါပိဋ္ဌတရာနိအထူးသဖြင့်ယုတ်မှအထူးသဖြင့်ကြောက်လံဝဲရှိသောငရဲဒုက္ခတို့ကို၎င်း သုတ္တဝါနာကြာနာရ၍ပန္တိတော်ပညာရှိသောသူသည်သမဏဗျာမနေသူသူတော်သူမြတ်တို့၌ဓမ္မံတရားကိုစရိစရိယကျင့်ကြံရ၏အတ္တမမှုမြသူတော်ကောင်းတွေအပေါ်မှာသွားပြီးမပြုတ်မှမကျင့်မှမပြောမှမကြံမှပါစေနဲ့ ဒီငရဲဒီကိုကိုယ်တိုင်လည်းပဲအခုမြင်ကြရပြီဒီငရဲဒီရဲ့ဒုက္ခကိုလည်းပဲကြားသိကြရပြီတဲ့နောက်ပညာရှိတဲ့အမျိုးကောင်းသားအမျိုးကောင်းသမီးဒီသမဏဗျာမနာခေါ်ဆိုသူတော်သူမြတ်တို့ရဲ့အပေါ်မှာအတ္တမမှုမပြုတ်ကြနဲ့ဓမ္မမှုကိုသာပြုတ်ကျင့်ကြဧဝံကရောဤသို့ပြုတ်ကျင့်တော်သူသည် သက္ကံဌာနံနယောဌာနတို့ဥပေတိဘဝပတိတံဒီကရောက်၍နေရပေ၏လို့ငရဲကံကိုမင်းလေးပါသိလိုတဲ့ငရဲကံကိုသူတော်တရားနိုင်လိုက်နာကျင့်သုံးဖို့တိုက်တွန်းပြီးတော့နေကုန်သိငဲ့မင်းလေးပါလေဓမ္မလွန်ဘဝ မင်းသုံးပါးတို့လည်းပဲဟိုယသိသူမြတ်တွေပြင်မာတဲ့မင်းလေးဦးရဲ့တမလွန်ဘဝကိုဒိဋ္ဌကိုတွေ့ဖြစ်လို့ကြည်ကြည်နက်နက်ဖြစ်တော်မှာတရားမင်းကသူမေးလို့ရင်ပြဿနာခုနှစ်ချက်မှာသုံးချက်သာမေးရတယ်လေးချက်ကကြံသေးအဲမင်းသုံးပါးလဲစိတ်ကြည်နာပြီ ဒီတော့ငါမေးလို့တဲ့ပြဿနာ၄ချက်မေးမှပဲအခွန့်အလှဲ့ရောက်လာတော့တရားကပြဿနာမေးသမား
Dubati tandi anumo diyana. Inyandam bhoksami dadenga vyuhi. Katam vidam bila vandam vadandi. Katam vidam binya vandam vadandi. Katam vidam sapuritam vadandi. Katam vidam no zahadi. No zahadi no siri. Tajamira gata. Asariya. Tara benga minya o shiya phya. Dedin shiya ji yi. Dubatidam dubatida inga long lao swado. Yadana api zavago. Anu modiya na nilu ayam vanyao jya bhiro. Dham adin yade shiya ji go. Inyam sobhi bhima dhava. Achya pyadana go bhokshami pilo yene mele yau payase. Inga daitun tambansaka achyono gyo cha bhai. Tantho pilo yene mele yau ate pyadana go. Vyuhi karuna shetha. Shetyaro mupya. Tamman. Chiyajiye, Dubhadita inga longlao swato, jatana-dang, am chisaka jaya lo, ima dang vanyao jaya bhabi. Achya jatana gule meleya vya zi, achya nuk tamma miya zi, eri mele jatana gule, chanukto abogaru naro shita, chijaro mubha phya, daya nyupyam. Pun dong bima du milu de piatana li jago da baisi miwa. Katang wi dang bedu da bo shi de du go. Bila wan dang bila shi do du hu yue wadang di. Kho su ja ba da ni piya. Da piatana da ku. Katang wi dang bedu da bo shi do du go. Binya wan dang binya shi hu yue wadang di. Suja vada ni phya dhabyadana dhaku. Gathang vidam bedu dhabo shire dhugo. Dhabburi tham nalung pyo vyam dhura gaung huye. Vadhanti phya asa shire ariya dhura gaung do. Nyinyam tham chu mingsura muja vada ni phya dhabyadana dhaku. Gathan vidam bedu dhabo shire dhugo. No sinzi ekam amam aachin. Biri phong chyata yedi. No zanghati masum be shivada ni phya. Pelu bukku go atyiga masum dhale. Satukta jyadana. Tidakata ma boli dhabaylim jyadana dhaku. Dhabaylim jyadana dhaku. Li-bai-li-bya-dana-me. Along-dong-va-le-ve-tu-mi-de-bya-dana-go, ta-ku-ta-ku-le-n-ta-ga-ta-ta-ga-ta-ne, ti-di-ja-ja, ta-u-shau-chi-ra, ta-bhen-yu-pe-ya-ye-ap-chi-myo-go-chi-ra. Ba-chi-lai, ka-yi-na-va-sa-ya-yo-da-ti-nya-do, ma-na-ta-sa-ke-in-si-na-ga-ro-ti-ba-bam, Na adahitu alikam bhaniti Tata vidam vila vandam vadandi Tati pusaya apshi gata Vekha natu taninda jamem Ida Ilugi loka na yo amamatim Achendoza amyu gangda midi Kāyī nā kūpṣin lakāṁ vāsāyā nūpṣin lakāṁ Dīnyatā ākūtū mū mabhyūmī āṁ sāṁhī Manātā sā sīkṣin lī Kīnsī bābāndasāṁ dākūtā mākāṁ mūgumyā Nāgarātī mabhyūlī mācāmbī Adāhītū mīmī hūtā ācāṁ jāṁ
အလီကံမူသားစကားကိုနဗနီတိမပြောဆို တထာဝီတံထို့သို့သဘောရှိတဲ့သူကိုသီလဝန်တံသီလရှိတဲ့သူဟူ၍ ဝတံတိဖျားအစာများလာပြီးတောင်းသူတော်ကောင်းတို့ ညံ့ပန်းချုံမိတ်ဆိုတော်မူကြလေကုန်ပြီလို့တကြားဘယ်လိုတော်ရှိတဲ့ပုဂ္ဂိုလ်ကိုသီလဝန္တကိုကျင့်သီလချင်းဝအပ်သောသီလရှိတဲ့ပုဂ္ဂိုလ်လို့ခေါ်ဆိုရတယ်လေအဲ့ဒီပထမအမိပု္ပ္ပာရဲ့အဖြေကတိကိုဖြင့်အကုသို့မှုမပြုမိအောင်စောင့်စည်းနှစ် နှုတ်ဖြင့်အကုသို့မှုမပြုမိအောင်စောင့်စည်းတယ်။သုံးစိတ်ဖြင့်အကုသို့မှုမပြုတဲ့ပုဂ္ဂိုလ်လူရင်းတော့ဒီသုံးချက်နဲ့ပဲဒီသုံးချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုသီလဝန္တပုဂ္ဂိုလ်သီလရှိတဲ့ပုဂ္ဂိုလ်ခေါ်တယ်။အဲ့ဒီထဲမှာကိုဖြင့်အကုသို့မှုမပြုမိအောင်စောင့်စည်းတယ်ဆိုတာက ပါဏတိပါဒသူအသက်သချင်းအဒိနာတံသူကိုစာခူးခြင်းခူးခြင်း25ပါးဘာနဲ့ခုခုကာမိတုမိစ္ဆာစာရကာမတရားတို့၌ဖောက်ဖောက်ပြားပြားကျင့်ခြင်းအကျိုးမရှိတဲ့သဘပြင်းသဘချင်းလို့အနှစ်မပါတဲ့စကားပြောကြခြင်းဤ၄ပါးကိုဝစီဒုစီယ၄ပါးခေါ်တယ်။ အဲ့ဒီဝစီဒုစီယ၄ပါးမပြောမှမိအောင်စောင့်သုံးခြင်းတဲ့ဒါကဒုတိယအင်္ဂါ။၃ကစိတ်ချင်းတစ်စုံတစ်ခုသောအကုသို့မှုမပြုဆိုတာအဘိဓါဒုရဘစီစဉ်ကိုရယူလိုခြင်းပြာပါဒဒုရဘကိုပျက်စီးအောင်ပြုလုပ်ခြင်း မိစ္ဆာဒိဋ္ဌိအယူဖောက်ပြခြင်းဤသုံးပါးကိုမနောဒုစရိုက်သုံးပါးလို့ခေါ်တယ်။အဲ့ဒီစိတ်ချင်းလည်းပဲဒီမနောဒုစရိုက်သုံးပါးမကြံမအောင်စောင့်ကြည့်တယ်ရှောင်ကျင်အဲ့ဒီပုဂ္ဂိုလ်ဟာသီလဝန္တပုဂ္ဂိုလ်ပဲဒီတော့ကိုနှုတ်နှလုံးသုံးပါးကိုစောင့်သုံးတဲ့ပုဂ္ဂိုလ်ဟာသီလဝန္တပုဂ္ဂိုလ် အဲ့ဒီထဲမှာနတ်အတ္တဟိတုအလိကံပနေတိမိမိဟူသောအကြောင်းကြောင့်မူသားစကားမပြောဘူးဆိုတာကဒေသနာဥတေယုံမြပါတဲ့ဒေသနာတိသာဇာကခေါ်တယ်မိမိကြောင့်လည်းပဲမူသားစကားမပြောရသူ့ကြောင့်လည်းပဲမူသားစကားမပြောရရွှေလိုခြင်းလို့လည်းမူသားစကားမပြောရ ငွေလိုခြင်းလိုလည်းမူသားစကားမပြောရဘူးတဲ့ဘယ်လိုနည်းနဲ့မှချွတ်လွဲတဲ့မူသားစကားမပြောရဘူးနှုတ်သားဖြင့်အဲ့ဒီမူသားစကားမပြောရဘူးဆိုတာနှုတ်ဖြင့်စောင့်စည်းခြင်းဆိုတဲ့အချက်ထဲမှာဝစီဒုစီယ၄ပါးကျင်းရှောင်ခြင်းတဲ့ပါမသွားဘူးလားပါတယ်ပါရင်ဘာပြုလို့ထပ်ပြီးတော့အလောင်းတော်က ဒါကိုပြီးကြထုတ်ပြီးတော့ဟောရပြန်တယ်ဆိုတော့ဧကံတမံအတိတ္တမုသာဝါဒိဋ္ဌဇန္တုနောစသည်ဖြင့်အကုသို့တရားတဲ့မှာတဲ့မုသာဝါဒတခုပြောဝင်တဲ့လူတယောက်ဟာသူမပြုဝင်တော့ဒုစရိုက်ကယ်လို့မရှိဘူးမုသာပြောဝင်ရင်အကုသို့မှန်သမျှအကုန်ပြုလို့ဝင်သွားရောတဲ့ အဲ့ဒါလောက်မူသာဝါဒဒီပေါ့လေကြောက်စရာကောင်းတာကောင်းတဲ့တရားမို့လို့သူ့ကိုတသိတသန့်ထုံပြီးတော့နာအတ္တဟိတုအလိကံပနေတိမိမိကြောင့်သူတစ်ပါးကြောင့်ရွှေကြောင့်ငွေကြောင့်ဘကြောင့်မှချွတ်ယွန်းတဲ့မူသားစကားမပြောကြလို့ပြီးကြဟောပါတယ်ဒါတိပု္ပ္ပစာအဖြစ်ပြီး နှစ်ကတကြားကမေးတယ်ကထံဝိတံပညာဝန္တံဝတ္တံတိဘယ်လိုသဘောရှိတဲ့ဘယ်လိုအင်္ဂါနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုပညာဝန္တပုဂ္ဂိုလ်ပညာရှိလို့ခေါ်တယ်လေအလုံးတော်ကဖြစ်တယ်ဂံဗီရာပညာမနသာဘိစိန်တယံ
Nisai dam kama garodi lodam. Kala gadam atabadam narin zadi. Tata widam binya wondam wadandi. Taka nadu tanim dayaka the jamin. Yo amamatin ajindu di. Kambi rabinyam nene de ajong ayabyatanago. Manada seche abhi sen de yam amyeda se janzi sinza. Songja nain babi yi. Da inga de che. Isa yi dam asi abwago lom yao do. Lodang kamang yung yin jandang de aguzo amuk de yango nagaro di mabyulo danga daba kalagadang akha alayau yau sayye lado atabadang mimi yayu zine ajuzugo narein sati masaytongzi danga daba Tata widam to do the boshi de dugo. Tata widam to do inga thumba ne pizong ne bogogo. Binya wantang binya shido duhuye. Wadang di paya asamya za bidang duro gondo. Nyinyong pancho ming soro muja gongi. Tajame. Pelu kongji ne bidon ne bogo binya shi kode le. Di amriya apshiga inga tongje. Kule nga le tongje. Di. Ne ne de ajong aya piyata nago senza senjin somcha de. Somcha chen. Padulu le sura mahoza radul. Oh, along no. Adada muka mendo. Lama lumia tina ngere ayago senza de, janzi de, senjen de, tonga de, chongja. Da inga de che. Mimi ma ajosi wa mayame, yung yin jandando dusiang manyin, bedo ma ajo maya hu abyebe ya. Adi ajumaya abyekuda yame yung yin lo amu kodo dusiyan mugo mabyu jen da inga daba binyashiya inga di ne ne to ajang aya byatana rogo janzi sinza tongda somja jen ne pedo ma ajumaya nai Asi abuangu zaashlin lumyao biro abyeta chissi nainde. Agudu amu diwu do yungyendo amu miyago mabiyu jen. Dabinyashiye inga lekhana. Go. Kaalagadam atabadam narein sati. Mimi adwada akha alayao. Yawshi lade ajudeya. Eh, suja bado ye, lu lo ganga ni biro jime suye, di ache nga dana yu ya me ache. Edi ache ma dana di huzo, ajogo lezo matwaba zine, piu la. Di ache nga dila sang ya me ache. Edi ache ngo lezo matwaba zine, dila sang tong la. Ajo lezo matwaba zine, di ache nga, Samadhi bhavana bwadhin de achin, binya bhavana bwadhin de achin. Edi achin aliyak. Samadhi binya bhavana bwamhu sore. Kudu gu ayayu ame. E yahando miya apu. E achin na. Samana dhamma kore yahandiya. Atu yame achin ma amatu pene. Luma dwaba zine. Atuma ajuya. Edilu achin aliyaw yaw lade. Di ajudiya digo. Sipum madwa zijin.
ဒီအင်္ဂါလက္ခဏာသုံးချက်နဲ့ပြည့်စုံရင်အဲ့ဒီပုဂ္ဂိုလ်ပညာဝန္တပုဂ္ဂိုလ်တဲ့ပညာရှိပုဂ္ဂိုလ်ဒါဒုတိယပြဒနာအဖြစ်တတိယပြဒနာကတရားမေးတာကကထံဝိတံသဗ္ဗုရိတံဝတံတိဘယ်လိုသဘောရှိတဲ့ပုဂ္ဂိုလ်ဘယ်လိုအင်္ဂါအကြီးအချင်းရှိတဲ့ပုဂ္ဂိုလ်ကိုသဗ္ဗုရိတသူတော်ကောင်းလို့ဆိုတယ်လေ ဒီတော့အလောင်းတော်ကအဲ့ဒီသပ္ပုရိသရဲ့အင်္ဂါလက္ခဏာကိုဖြေတယ်ယောဝေကတိညုကတဝေတိဒီရောကလျာဏမိတ်တော်ဒံလှပတိသဟောတိဒုက္ခိတတသက္ကိစ္စကရောတိကိစ္စံတထဝိတံသပ္ပုရိသံဝတံတိ သက္ကနတုသနင်းဒါယကတရားမေတတိယပြဒနာလေအင်္ဂါသုံးချက်နဲ့ပဲဖြစ်သက္ကနတုသနင်းဒါယကတရားမေယောအမှတ်မထင်အကျင်သူသည်ဝေဧကံဒေနစင်စေအဖြင့်ကတိညူသူပြုတဲ့ကျေးဇူးကိုစိတ်ဖြင့်သိလေရှိသည် ကတဝေဒီသသူကျေစုကိုအထင်အရှားပြုလေရှိသည်လီဟောတိဖြစ်၏ဒါတစ်ချက်ကလျာဏမိတ်တော်ကောင်းမြတ်သောအဆွေခင်မွန်ရှိသည်ဖြစ်၍ဒံစဗတ္တိသမြင့်မြင့်မြန်မြန်ခိုင်ခိုင်မာမာအမြဲတစေ ကလျာဏမိတ္တုကိုရှိကချင်းရှိသည်လီဟောတိဖြစ်၏ဒါကအင်္ဂါတစ်ချက်ဒုက္ခိတ္တမိမိရဲ့အဖို့ဆင်းရဲဒုက္ခရောက်လာသည်ရှိသောဝါဆင်းရဲဒုက္ခရောက်လာသောမိမိရဲ့မိတ်ဆွေ၏ကာမံအမှုကိစ္စကိုသက္ကိစ္စအယူအသေးပြု၍ ကရောတိရွတ်ဆောင်ဤတထဝီတံသူသူသဘောရှိတဲ့သူကိုဝါထူအင်္ဂါသုံးချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုသပ္ပုရိတံသူတော်ကောင်းဟူ၍ဝတံတိဖျားအစများလာပြီးတောင်းသူတော်ကောင်းတို့ညဉ့်ညောင်းတန်ချုံမိတ်ဆိုတော်မူကြလေကုန်ပြီလို့ သူတော်ကောင်းလက္ခဏာကိုလည်းပဲသုံးချက်ပဲပြတဲ့ကတိညုတာကတဝီတိဆိုတာဒါတစ်ခုอยู่อ่ะသူတို့ဦးကမိမိအပေါ်ကျေးဇူးပြုရင်ပြုမှန်းသိရစိတ်ထဲကတင်သိတာကိုကတိညုလို့ခေါ်တယ်စိတ်ထဲတင်သိပြီးတော့သူ့ကျေးဇူးကိုထင်စွာမပြုရင်လည်းပဲ အဲ့ဒီပုဂ္ဂိုလ်မဟာသေးဘူးစိတ်ထဲကတင်သိပြီးတော့သူ့ကျေးဇူးကိုထင်စွာမပြုရင်မဟာသေးဘူးအဲ့သူ့ကျေးဇူးကိုပေါ့လေထင်စွာပြောပြရတယ်ပြန်ပြီးတော့ပေါ့လေကျေးဇူးတုံ့ပြန်မှုဟာသူ့ကျေးဇူးထင်စွာပြုတယ်အဲ့ဒီလိုသူ့ကျေးဇူးကိုသိစိတ်နဲ့သိမှုကတင်ယူသူ့ကျေးဇူးကိုအထင်အရှား ပြုမှုသူ့ကျေးဇူးထင်ရှားအောင်ပြုမှုဆိုတဲ့ကတဝီတီဒီလက္ခဏာနဲ့ပြည့်စုံခြင်းဒါတပါဆရာကောင်းသမားကောင်းဒီဟူသောမိတ်ကောင်းဆွေကောင်းရှိပြီးတော့အဲ့ဒီဆရာကောင်းသမားကောင်းစီဝတ်ကြည်တန်းကိုတခါတလေမှနာမည်ရယုံသွားပြီးရှိကတ်တာမဟုတ် အမြဲတစေအဲ့ဒီဆရာကောင်းသမားကောင်းကိုရှိကတ်ခြင်းဒါဒုတိယအင်္ဂါသူတော်ကောင်းရဲ့လက္ခဏာသို့မိမိရဲ့တငယ်ချင်းမိတ်ဆွေဆင်းရဲဒုက္ခရောက်လာရင်အဲ့ဒီတငယ်ချင်းမိတ်ဆွေရဲ့ပြုလုပ်ဖွယ်ရာကိစ္စတွေကိုများသောအားဖြင့်လူသဘောက ထိုးသူဆင်းရဲဒုက္ခမရောက်သေးခင်တော့အမလီယူသေးလိုက်ဟိုလူဆင်းရဲဒုက္ခရောက်လာပြီဆိုရင်အဲ့ဒီသူရဲ့အလုပ်ကိုမယောမသိလုပ်တတ်မပြုတ်ပဲလဲနေတတ်မနေနဲ့သို့
มีมีเยตังเงินเช่นเสียดูข้าอยู่ลาดอกข้าทุกตังเงินเนี่ยลูกพิษามยากูอยู่อยู่ตีตีอยู่ลูกเช่นที่เอ็งอาต้องเจ็บดีตัวเราเขาเนี่ยเล็กขนาดไปที่เอ็งอาต้องเจ็บเนี่ยพี่ส่งเนี่ยปกโกกูตัวเราเขาอยู่ข้อตัดเนี่ยรับบุรีจ้ะสะดุดท่าพี่ตานาก้า เป็นลูกปู่กูอัตยิกาไม่ส่งเดเลยเจ็ดยิกาไม่ส่งเดเนี่ยอันนี้ส่งนี่เดเลยสุดเลยสะดุดท่านพิจารณาจารอีตีตับบีกุณีหูเบต่อตาดอมูดูตาวิบากีวัดเดนยูเต็งกาฮังตะขีลังตานาวาสัง ดาทาวิดานโนติรินโนสหัดีตระกาชาเนี่ยเว็บชีตระกานาดูตเนมดายกาตจามิมตระเบหิขันติงอุกงอลงจงกงก็เอติหิกุณิหิอิชิกาสุเกปิโตคงจิตุโตเนยออเจนตุติอุเบโตปิจงอิ ชีก็สูงกันเด็กคงจะดูอารมณ์สุดละก็เด็กกูเชื่ออากูดูมุ่งมาดูอังสังเทียนลูกเชื่ออากูดูมุ่งมาดูอังสังเทียนเสกเชื่ออากูดูมุ่งมาดูอังสังเทียนสูดเด็กปีลวันดาปกุยกงจะดูตรงมาปีนี้วันดาปกุยเนเน่ต่ออาจารย์อาญาพิจารณาเมียกูเส้นจะเส้นยันตรงดาทรงจะเช่น ปีรออาจูมาเชื่อไหมจันจุดต่ออมุเรลูกข้อสุญาเนี่ยอากูตัวมุกมาอยู่เจ้าอาข้าอันเลี้ยวยศใส่ลาดอเดียกังจูมียากูมาส่งส่งสิจิ้นสุเลยเป็นยาวันดาเล็กขนาดเป็นยาวันดากงตรงมาอาคูตะบุรีดาเล็กขนาด ตุเจสุโกตุเยตุเจสุโกเทนราบิวเจเสียกังตมากังดีหูดอมไม่กังสุยกังสีทูไม่สุยกังโกอเมียเดสิสิกาคาราเจมินิเยตังเอจินเสียดูข้าเยาเย็นทูตังเอจินเยอโมโกโยโยตุเตบิวเจดีกงกูบัน ที่กงกูบ้ากูเปลี่ยนไปแล้วจริงๆเปล่าแต่การนั้นดูตอนนี้ได้ก็จะจำเองโยอันมันไม่ถึงอาจารย์ดูดีเอเดฮีกูเนฮีตั้งแต่ฮีขัดใจอุดมอารมณ์ร้องก็เอเดฮีกูเนฮีอีกงกูบ้าดูเนี่ยอุปโตปีรงอีจำได้ไหมล่ะบ้าดู กันเนกันอีอจูโกนินเนกากายองจีอีมุดูนุญญาโนสิงนลงชีเวอีวันวิบากีสุดังสุดเจสุดังเปกังลีเลชีบายวัดเดนยูอสุกังปกุดูเยตกาโกนาเลเลบาเบอี ติงกาฮังดูรบาอาดานะปิยาวาสาอัตชาสริยาปัมมานัตตาดาโคเดติงกาฮาวุทุลีบาดูเพียงชิมยาวตันโตวัคคิลังปีปิโตสกาชิโตปังนาวาสังนุญญาโนสกาชิโตตาทาวิจังทูตุตะโบชิเดตูโก โนสินสิเอกังอัมมันเบติริอัตยีดีโนวิสาหาดิมะสงบูชูเกเรปิลวันดาปุกุเยกงเป็นญาวันดาปุกุเยกงตะปุริตาปุกุเยกงเนี่ยปิจงมีตะทาเตยาเลชิเม นุญญาโนสิ่งนั้นลงในชีเมตั้งวิบากะโกส่วนเจ็บปีกังควยจังลิชีเดโก
Azugan Boku, do ye the gun, Naledego. Oh, dear than giant, dear Azugan Boku, Balulu. Be beat us, you dat. Eddie Lu gong ne, Bizuma. Choke your Lucien Dana, so get big as you dungeon so that. Then I had there. Bia was a chuta chip with a rabbio judge. Atta Saria, do the fire, a Jew chip on ginger. Mama Natata, Digonema, a pet down Lulalu. Do you sing you, Matabene? Do net, a do the gua. Ala, go do ta, Bido. Luamu, lamu, yomu, somu. Dago the manada da corre. Deep in a hat, leave on it, chino yen, dadaba. Fakila. Be those around with your jayen. Lana wasa. Nunya those around with your jayen. A choma. Then a hat, leave up into the bado, a chino chin. Saga, beode a car. ดิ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 ด
ogu di piatana dega. Sen nuwe la de piatana. Dubati dandi anu mo diyana. Inyan dam buksa mi da denga biuhi. Vilang pirin sabi taten sa damam. Binyin sa gang vita darang wadandi. Asariya. Barra benga minya o seya feya. Di atin seya ji tubati dan tubati da inga long lok swade. Yatana liba apsi zangago. Bukdwa jana yaye anu modi yana. Nilu ayam wang yak jari psi yue. Dang asin seya ji go inyang tu ma daba. Acha pyatanago bauksami pilu ye ne mebiya ze. Ti pyatanari imedan jenapa. Imedan wamyak. Wamyak bide nao acha pyatanada kule mebiya ze. Enga daitun dangbansaka achonu kyo chabai. Tantu yakhu me me pyatanago. Biuhi karuna shita pshi jaro mupiya. Dangma meya ze. Aku mime piyata naku leta sikshi jaba o. Miba sura. Vilin sa kujin vila gongjin sura deya. Vilin sa di ataye sura deya. Diniyama tviri aya ikariya. Asuya gongfingu tviri kore asuya je. Padin sa dhamman kudo gaundu ye teya. Binyin sa binya sude teya. Edi teya liba aneka. Kang abe teya gu tita darang atu dapshin chimwa a. Atu dapshin miya yi huye. Wadang di paya asa miya labi dong binya si abongdu. Nyinyong tancho mingsura mubada nipiya. Siyaji. Di bila. Ni atayi. Do. Duro gongteya. Pinya madaba. Tadadila duda saga pinya hiri udaba sure. Duro gongteya re ma pinya no. Chane duro gongteya chaupapo. Bari vita ni apshin yuwa. Le binya sura deya. Edi deya libare ma be deya gu amya sung. Akongzong achimwa at sung lu.
ဖျားအစာရှိတဲ့ပညာရှိသူတော်ကောင်းတို့မိတ်ဆိုပါတယ်ဆရာကြီးအလုံးတော်ယတိသူမြတ်ကတက္ကသနဲ့သူမေးတယ်လို့တက္ကသနဲ့ပဲဖြစ်ပညာဟိတ္တကုသလာဝတ္တန္တိ Nekhadarazariwadarakanam Vilam Pirisabhipadinsadamo Anwajika Binyawato Bhavandi Dekha Nadutanindayakadajamim Darakanam Nekhajedayadu Imizhi Alenai Nekhadarazariwa နက္ခတုရဲ့မင်းจิตတော်လမင်းကဲ့သို့အာလုံးကျေနက္ခတာယာတို့ရဲ့အလဲကောင်းမှာနက္ခတယာသာနက္ခတုရဲ့မင်းလို့ဆိုတာလကိုခေါ်တယ်အခုလိုညမှာပြောကြည့်လိုက်စမ်းအဲဂျူဒီနက္ခတိတာယာဒီအာလုံးဒီရဲ့အလဲမှာ ဘသူသည်ချင်းမအဆုံးလဲအသာဆုံးလဲဆိုရင်လအာလုံးတဲ့ချင်းမအာလုံးတဲ့တင့်တယ်အာလုံးတဲ့မြတ်တယ်လို့ဆိုတာဒီနက္ခကျေတရားတို့ရဲ့အလဲကောင်းမှာလစမ်းကြီးလို့ပဲပညာရှိပညာဧဝပညာကိုသာလဲ ကထာအထူးသဖြင့်ချင်းမအမျက်လာဤဟူ၍ကုသလာတရားအရာလိမ္မာတော်မူကြတဲ့ဖယပစ္စေကဗုဒ္ဓအရိယအပေါင်းသူတော်ကောင်းတို့သည်ဝဒံတိညဉ္ဇံချိုးမိတ်ဆိုတော်မူကြကုန်၏တကြာကျေနက္ခတရားတို့ရဲ့အလဲကောင်းမှာ လာဝဉ္ကြီးလာစံကြီးသည်အတင့်တယ်ဆုံးအချင်းမွားအဆုံးဖြစ်တယ်လို့သင်မေးတဲ့တရားလေးပါးထဲမှာလည်းပဲပညာဆိုတဲ့တရားကိုတရားအရာလိမ္မာတော်မူကြတဲ့ဗုဒ္ဓမြတ်စွာဘုရားပစ္စေကဗုဒ္ဓပစ္စေကဗုဒ္ဓရှင်မြတ်များအရိယသာဝကမြတ်စွာဘုရားရဲ့တပည့်သားသာဝက သူတော်ကောင်းပညာရှိအပေါင်းတို့အဖြစ်ပညာကိုချီးမွမ်းအပ်တယ်အဲ့ဒီလိုဟောပါတယ်သီလစသီလတရား၎င်းပိရိစာပိအတရေခေါ်တဲ့ဣတရိယတရားသည်၎င်းသတ္တင်္စဓမ္မောပညာမတပါကျွံ့ကြံတဲ့သူတော်ကောင်းတရား၆ပါး၎င်း အဲ့ဒီတရားသုံးမျိုးဟာတဲ့ပညာဝတ္တောပညာရှိတဲ့ပုဂ္ဂိုလ်ဤအနွာကြီးကနောက်သို့တကောက်ကောက်လိုက်ကုန်ပြီးဘဝန္တိဖြစ်ကုန်ဤပညာသာရှိပါစေ။ဟောဒီသီလဆိုတဲ့တရားနဲ့နောက်ကလိုက်လာ။ပညာရှိမှသီလပဲလို့ဖြစ်ကျင်ရတယ်သီလ။ပညာသာရှိပါစေ။ အသေးဆိုတဲ့သိရတရားနဲ့နောက်ကလိုက်လာတယ်။ဟောပညာရှိသူတော်ကောင်းကိုပြောလို့တယ်။ပညာသာရှိပါစေတဲ့။သတ္တာတို့သီလတို့သုတတို့သံဃတို့ဟိရီတို့ဥဒ္ဒဘဆိုတဲ့ဒီသူတော်ကောင်းတရားတွေကနောက်ကထက်ကျပါလာတာပဲ။ဒီရဲ့နောက်ကိုရေကပ်ပြီးလိုက်လာတယ်လို့ပညာရဲ့နောက်မှာဒီ သီလသိရီသူတော်တရားအဲ့ဒီတရားတွေကတခါတည်းလိုက်ပါလာတယ်တဲ့ဒါကြောင့်ပညာဟာအမျက်ဆုံးပဲဒါပညာနဲ့ပြီးပြန်ရောပြဿနာတစ်ခုသကြာကဒီလိုဆိုရင်ပညာရကြောင်းအကျင့်ကောင်းပြဿနာသူမေးခြင်းများသူပါတိတံတေအနုမောဓိယာန အင်းညံတံပု္ပ္ပာမိတတိင္ကပြုဟိအာစရိယသရဗင်္ဂမြညာဟူဆရာကြီးဖျားဒီအရှင်ဆရာကြီးပ
ตุบาติตังตุบาติตะเองกาลงลอกสวาโตยัตตนาอมิอภิสกาโกตุตวะจานายะยิอนุโมทิยานะนิโลอายังวัญญ์หยอดจีเซนจังอศีเสยาจิโกอัญญังโสปิปิมาตะบะอัจฉะปยัตตนาโกปุษามิปิโลยีเนเมเบยะสิ ဒီကတဲ့ပြဿနာအဖြေတခါမှတောင်းဝမ်းမြောက်ပါလေဒီပြအချပြဿနာတစ်ခုလည်းမေးပါရစေ။ဩတန်သူမေးမဲ့စကားကိုအိမ်ကတိုက်တွန်းတောင်းပန်စကားပြောကြပါ၏။ယူဟိကရုဏာရှိထားပြီးဖြေကြတော်မူပါအောင်ဖေဟာတောင်းပန်ပါရစေ။အခုမေးမဲ့ပြဿနာကိုလည်းပဲဖြေတော်မူပါအောင်မိပါ ကထံကရောကိဉ္တိကရောကိမာသရံကိဉ္တိဝမနောလဘတိတပညာပညာယတာနိပတိပဒံဝတိဟိကထံကရောပညာဝါဟောတိမေသောပရပင်ကယပိသူမြတ်ကလည်းပညာရှိပညာရှိကိုမာမပညာနဲ့ပတ်သက်တဲ့ပြဿနာတွေမေးတော့မဆိုင်ဘူး တဲ့အိတ်နုတင်ခအိတ်ညီတို့တင်ပါသွားပုတ်ပြီးတော့မေးလိုက်တဲ့အခါတုံ့ဆံမေးချေခွင့်ချင်းချေဤတင်ပါပုတ်မေးလိုက်တဲ့အခါချက်ချင်းချေတယ်လို့ပဲအဲအခုမေးတယ်ကြမေးတယ်စကားကထံကရောအဘေသူပြုသောဂိဉ္တိကရောဘေပုံဘေပန်းပြုသော ကိမာသရံအဘေတရားကိုကြင်ကြံကြိုးကုန်အားထုတ်သောဂိဉ္အဘေကိုသေဝမာနောမိဝဲရှိကတ်တော်သူသည်ဣဒာဤလောကနိုင်ပညာပညာတရားကိုလဘတိရပါသနိကထံကရောဂိဉ္တိကရောကိမာသရံဂိဉ္သေဝမာနောဆိုတဲ့စကားတွေဟာတဲ့ဝတ္တနာလင်္ကာရ ဇဂအစင်တစအနေနဲ့သာပြောနေရတာအမှန်ကတော့ဘယ်လိုကြင့်ရင်ပညာရမလဲဒီလိုမေးလို့ရင်လူကြီးကဒါပဲဒါနီဣဒာနီယခုအခါ၌ပညာယပညာဤဝါပညာကိုပတိပဒံရာကြောင်းရောက်ကြောင်းကောင်းမြတ်တဲ့အကျင့်ပတိပတ်ကိုဝတ္တိဟိ ကရုဏာရှိထဟောကြားတော်မူဖျာကျင့်တတ်ပါပြီအခုသိကျင်တာကပညာအကောင်းဆုံးအဲ့ဒီပညာအကောင်းဆုံးကိုရနိုင်တဲ့အကျင့်ပတိပဒါကိုသာဟောပါတော့ကထံကရောပညာဝါဟောတိမေသောကထံကရောအဘေသူပြုမှုသောမေသောတတဝါတိပညာဝါပညာရှိသည်ဟောတိဖြစ်ပါသည်ဖျာ ဘယ်လိုပြုလုပ်တဲ့တတ္တဝါဒီပညာရှိဖြစ်နိုင်တယ်လဲအလောင်းတော်ကလည်းပဲတခါတဲ့ရှေ့ကပြဿနာဆုံးအိတ်နုတင်ခတ်တုံ့ဆတ်မေးချေခွင့်ချင်းချေပြလိုက်ချေပြလိုက်အချိန်မစွဲဘူးဒေဝေသာဝုဒေနိပုနေဘဟုတုတေဥက္ကံဟကောပရိပု္ပ္ပသကောသာတိယ ပုဏ္ဏိယသက္ကစသုဘာတိတာနိဟေဝံကရောပညာဝါဟောတိမေသောတက္ကသမီးတယ်တက္ကသနဲ့ဖြေသက္ကနတုသနင်းဒါယကအတ္တကြမင်းဘုဒ္ဓေအသက်အွယ်အချင်းကြီးကုန်သောနိပုဏ္ဏိသိမ့်မွေတဲ့ပညာရှိကုန်သော ဘဟုတုတေအကြအမြင်ဘဟုတုတပြိဝါကြကုန်သောပုဂ္ဂိုလ်တို့ကိုသေဝေတာရှိကမိဝဲရာဤပညာရှိဘဟုတုတကျွယ်ဝတဲ့လူကြီးများကိုရှိကြရမယ်ဒါပညာရကြောင်းတပါးဥက္ကဟကောစ သူပညာရှိတို့ထံသင်ကြားတတ်သည်လီသိရာဖြစ်ရ၏အဲ့ဒီပညာရှိတို့ထံသိကတ်တဲ့အခါပညာရှိတို့ပြောဆိုတဲ့စကားကို
never young them at have a net. Yaw thing, yaw thing. Gong tawa, see, I'm your little gang, I'm a mummy dog who's your mahanu. Yaw thing. Bari, both a gosa, now Malayan, see, I go let Yam Bido, me, and the Yap, see, I eat. เอ้เสียกูน้ำมะเลยเนี่ยเป็ดเปียนมั้ยตะปัญญาชื่อเปียงลุเตะอลุเตะเลกูสุนีย่าตะกิสสะตุบาติดานิตุบาติดานิเสียเปียวเตะสกาโตโกตะกิสสะอโยอะเสปิ่วล้วยตุนียะนาจายาอีลีเจ่ฮ้อเดปัญญายะกูติ ปัญญาชื่อตุรโกงโตธรรมมีไว้ชื่อกัจฉะ 2 เสียงก็เปลี่ยนโยได้อาการตุบาติตสกาฤดูอยู่อยู่ตีตีนาอยู่จึงเอ็งก็เลี้ยงเอวังกระโรปัญญาวาหอติมิซอเอวังกระโรอีตุเอ็งก็เลี้ยงนี่แห่อองจิ่นจันโจกุยุบลุดอมิซอตัตตวะติ ปัญญาวาปัญญาရှိดีหอดีဖြစ်ပါတော့อีอกุเอ็งก็ลีเจปี้อองดาลุลุเห็นปัญญาရှိဖြစ်ပြီตะจาเลยเวจีนัดว่าปัญญายะผู้อย่างอัจฉิปฏิบัติ 4 ပုဂ္ဂိုလ်များရှိကြခြင်းနားမလည်ရင်မေးခြင်းဆရာကပြန်ပြီးဖြေကြတဲ့အခါယူယူသေးသေးနားထောင်ခြင်းဒီ 4 ချက်နဲ့သာပြည့်စုံမစေတဲ့ပြည့်စုံလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပညာရှိဖြစ်ကြရော